ကမ္ဘာအဆက်ဆုံးငရုတ်သီးကိုဖန်တီးသူတောင်မှအဆက်အရန်ပြော့လုံးတယ်လို့ထင်ခဲ့ပါတယ်။နှစ်ပေါင်းများစွာကာရိုလိုင်းနားရီပါငရုတ်သီးဟာငရုတ်သီးလောကမှာဘယင်ဖြစ်ခဲ့ပြီးဆယ်စုနှစ်တစ်ခုကျော်ကမ္ဘာအဆက်ဆုံးငရုတ်သီးအဖြစ်ရပ်တည်ခဲ့ပါတယ်။စမ်းစားသုံးကြည့်သူတွေကသူတို့ရဲ့ပါဆက်တွေမိလောင်နေသလိုခံစားရတယ်လို့ပြောကြပါတယ်။ဒါပေမဲ့ဖန်တီးသူအတွက်တော့ဒီဆက်တဲ့အဆင့်နဲ့တင်မလုံလောက်သေးပါဘူး။ဒါကြောင့်သူဟာဘီလူးတစ်ခုကိုဖန်တီးခဲ့ပါတယ်။အဲ့ဒါကတော့ပပအိတ်ဆိုတဲ့စကိုဘီးနဲ့1.69တန်းယူနစ်အထိရောက်ရှိခဲ့ပြီးစံချိန်တစ်တင်ခဲ့ပါတယ်။ရှင်းရှင်းပြောရရင်ကျွန်တော်တို့နေ့တိုင်းစားသုံးတဲ့အဆက်ဆုံးငရုတ်သီးကစကိုဘီး8000ယူနစ်တာရှိပါတယ်။ခုဟာကတန်းကနန်းယူနစ်ဆိုတော့စဉ်းစားတာကြည့်လိုက်ပါဗျာ။ကမ္ဘာချန်ပီယံဟာဒီငရုတ်သီးကိုတောင်လက်လျှော့ခဲ့ရပါတယ်။တငယ်ချင်းတို့ပပအိတ်ငရုတ်သီးရဲ့အဆက်နှုန်းကိုသိချင်ရင်တော့ဒီနဲ့ရောင်ခောက်ဆွဲကိုစမ်းကြည့်နိုင်ပါတယ်။ Tubig nga. Ay, bumangong lalo.